တောင်ရံစားတောက်တဲ့သူတွေနဲ့လမ်းဖေးဆေးတဲ့တွေကိုအလှငွေအနှဲငယ်ပေးပြီးတော့ဘာသာရေးမဲဆွဲမှုတွေပြုလုပ်နေတာကြောင့်ပြည်သက်တွေခြေထဲမှာဝေဖန်ခံနေရတဲ့အဆိုတော်နော်နော်တက်ရှင်တော်ဝိညာဉ်တော်ကျွန်ုပ်ရဲ့ခန္ဓာကိုယ်ထဲဝင်ရောက်အုပ်စိုးပါမင်္ဂလာပါပရိသတ်ကြီးရေအဆိုတော်နောနောကတော့အတိုင်းထက်လွန်ဆိုတဲ့ TV series နဲ့ပရိသတ်တွေကြားထဲမှာနာမည်ကျော်ကြားလူကြိုက်များခဲ့တာဖြစ်ပြီးပရိသတ်ကြိုက်တွေ့စင်မဲ့တည်သိချင်းမမြောင်များစွာကိုလည်းတည်ဆူခဲ့တဲ့အဆိုတော်တယောက်ဖြစ်ပါတယ်။အခုလက်ရှိမှာတော့အဆိုတော်နောနောကဘာသာရေးနဲ့ပတ်သက်တဲ့ဝေဖန်မှုတွေကိုခံနေရတာပဲဖြစ်ပါတယ်။အဆိုတော်နောနောကလမ်းဘေးမှာတောင်ရံစားတောက်တဲ့သူတွေနဲ့လမ်းဘေးဆေးတဲ့တွေကိုမုံပိုးပေးပြီးတော့သူကိုကိုွယ်တဲ့အဖဖះရှင်ကိုယုံကြည်ဖို့အတွက်ဘာသာရေးမဲဆွယ်မှုတွေပြုလုပ်နေတာကြောင့်ပရိသတ်တွေနဲ့ဗုဒ္ဓဘာသာဝင်တော်တော်များများကဝေဖန်နေကြတာပဲဖြစ်ပါတယ်။အဆိုတော်နောနောကယေရှုခရစ်တော်ကလူသားအလုံးရဲ့ဖះတကိုးကြီးတဲ့ဆိုတာဟုတ်မဟုတ်တရားသိစေဖို့အတွက်အစဉ်မပြေမှုတွေကိုစိန်ခေါ်လိုက်ပါချက်ချင်းအစဉ်ပြေသွားလိမ့်မယ်ကျွန်တော်ကိုအစွန်းရောက်တယ်လို့ပြောတဲ့သူတွေတရက်တစ်ခေါက်တောင်ဖျားရှင်ခိုးရလာသိချင်းမိတယ်ဟုဆိုကဗုဒ္ဓဘာသာဝင်တွေကိုခနဲ့တက်တက်ပြောဆိုတဲ့စကားလုံးတွေကအစားအင်တာဗျူးမှာဖြေကြားသွားခဲ့တာဖြစ်ပါတယ်။အခုလိုမျိုးဘာသာရေးနဲ့ပတ်သက်ပြီးမလုံတင်တာတွေလုပ်နေတဲ့အဆိုတော်နောနောကိုတောက်ရှက်တော်ထားမုံဖိုးပေးလို့ဆိုနောနောရဲ့ဖျားယုံကြည်သူရှားလာလို့ဖားပြသလားငွေပေးလို့မြူဆွဲလူမမဲဆင်းရဲတာတားကောင်လို့အငိုက်ဖမ်းလို့လိုက်တန်းကစားဘာသာရေးအမျက်ရှာပြဿနာလုံရဲများလူမှန်ရင်မဖောက်ဖျက်တဲ့တောက်ချက်တော့ထားဆိုပြီးတော့ကြပြဆရာစာရေးဆရာတွေကအစသတိပေးပြောဆိုထားတာပဲဖြစ်ပါတယ်။ခရီးရန်ဘာသာဝင်တယောက်ဖြစ်တဲ့အဆိုတော်နောနောရဲ့ဘာသာရေးမြူဆွဲမှုများကလုံးဝလက်ခံနိုင်စရာအကြောင်းမရှိဘူးလို့လည်းအားလုံးကပြောဆိုထားကြတာဖြစ်ပါတယ်။